နိုင်ငံရေးဆွေးနွေးပွဲတွေရဲ့တကားပေါက်ဖြစ်တာမို့အချိန်မီမလုဆောင်နိုင်ဘူးဆိုရင်ပြည်ပခဆက်ဝန်တဲ့ပြန်လည်သွားနိုင်တယ်လို့မြန်မာငြိမ်းချမ်းရေးစင်တာကဦးလာမောင်ရွှေကအောက်တိုဘာ20ရက်နေ့မှာပြောဆိုလိုက်ပါတယ်။နိုင်ငံရေးဆွေးနွေးပွဲဟာမြန်မာနိုင်ငံရဲ့ပြည်ပခတွေအတွက်တခုတည်းသောထွက်ပေါက်ဖြစ်တာမို့မဖြစ်မနေလုဆောင်ရမယ်လို့ ရန်ကုန်မြို့ပန်တာဟိုတယ်မှာနှစ်ရက်ကြာကျင်းပနေတဲ့ငြိမ်းချမ်းရေးဖိုရမ်မှာပြောဆိုခဲ့တာဖြစ်ပါတယ်။ဒီအဖြစ်ခတနင်္ဂနွေအဖြစ်ခရစဲရေးနမ political dialogue window ကိုတကားပေါ်လို့ပဲမှတ်ယူပါတယ်ကျွန်တော်တို့လက်ဒီတိုင်းပဲလက်ခံတယ်ဒါကတော့တော်ပြင်းမှမှာလုံးမဲ့ဆွေးနွေးပွဲမှာလက်နက်ကင်အင်အားစုပေါင်း10,000ကျော်သသိန်းလောက်ရဲ့ခေါင်းဆောင်တွေတက်နေမယ်နိုင်ငံရေးပါတီခေါင်းဆောင်တွေတက်နေမယ်စစ်တပ် society ခေါင်းဆောင်တွေလည်း ပြောနိုင်မှာဆိုလို့ပြောလည်ထားပါတယ်။ဒါဒီကျွန်တော်တို့ရဲ့တစ်ခုစီသောဒီနိုင်ငံအတွက်ထပ်ပေါက်ပဲဖြစ်ပါတယ်။တကယ်လို့သာကျွန်တော်တို့ရဲ့သဘောကျပြောရင်တော့အချိန်မီတည်ဆုံဆွေးနွေးပွဲဝိုင်းကိုကျွန်တော်တို့ဒီဆောင်ရွက်နိုင်မှုဆိုရင်ကျွန်တော်တို့ရဲ့ပြည်ပခဆောင်ရွက်ပြန်လည်ပေါင်းနဲ့တည်ပါလိမ့်မယ်။အရက်ဖက်အဖွဲ့အစည်း80ကျော်ကကိုယ်စားလှယ်တွေစုပေါင်းကျင်းပနေတဲ့ငြ
Adika Swini Gejavare. A soyaga losaunide, Dianda Lenaga and Poe Sirine, Yinjan Yi Swini Werima, a yapa a Poe Siri ye Bowingwen, the Pibi Ane Lare Lu, Yinjan Yi Kunye a Puega, Donan Yoga Suvare. Not the boss in a Kajaro. A civil society in Matilago, Gonsauni Bay, not two Gonsau and Chinchem as soon as you like it tomorrow. Now I really like it. Shanna, I would want it. Then I can query a TAT in net, MBC net, and in soon we be Roma, the Nepet, three how look at it. Any come on, other cheddy, she the loo, unnatured it tomorrow, three hour. If you don't suit a cent, sorry, great soon you worry, ma, the civil society, win time nine moga, if ye. Ane lare, a little boss in the mood, the army lare. Now, Kunaga, Tamana, Jinja Tare, don't sing on it, who be playing up young lare, so I'll wait my own watch on in it, I'll get that to my. Chow Jim Yau Jimba get it, Ninja Yi Furaha, Ninja Yi Swinny Wen it, Lungans in Rima, a yapa a poet siri, JJ Pimbian, Buwan Bowen Bo Yu Jenne, Jimba Nida Pietelu, go sign ye Joswan Minga so body. ညီညာရေးဖြစ်စဉ်ဟာပို့ပြီးတော့မှခိုင်မာတဲ့ညီညာရေးဖြစ်စဉ်ပို့ပြီးတော့မှဒုရှိတဲ့ညီညာရေးဖြစ်စဉ်တစ်ခုဆိုလို့ရှိရင်လူတို့တွေရဲ့တန်လိုအပ်တယ်လူတို့တွေရဲ့ပါဝင်မှုလည်းလိုအပ်တယ်လူတို့တွေကိုယ်တိုင်ကလည်းကြံ့ကြံ့နေပြေးဖို့လိုတယ်အဓိကကတော့ညီညာရေးဖြစ်စဉ်မှာလူတို့တက်တက်ကြွကြွနဲ့တိတိယောက်ပါဝင်နိုင်မှုတစ်ခုကျွန်တော်တို့ဟိုစဉ်းစားလာပါဒါမှမဟုတ်လည်း